Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မြူနတီကနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုစုမဖြစ်ပါတယ်ညီမဒီနေ့ပြပြပေးသွားမှာတော့ table detail split table combat to test ကြောင်းလေးကိုပြပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးဒီကြောင်းလေးကိုပြပြခင်မှာညီမတို့ရဲ့ channel လေးကို like and subscribe လုပ်ထားပါဦးနော်ဒီကောင်လေးကိုအရင်ဆုံးစာရေးတက်သွားယူပါမယ်စာရေးမယ်ဆိုရင် page 4ရောက်ကနေပြီးတော့မိမိယူမဲ့စာရေးဆက်ကိုရွေးလိုက်ပါဒီမျိုးဒီ၄ယောက်ကနေပြီးစာရေးယူလို့ရတယ်လို့ပေါ့နော် keyboard ပွားဆိုလို့ရှိရင်တော့ control enter နဲ့လည်းစာရေးတက်ယူလို့ရပါတယ်စာရေးလေးရလိုက်ပြီဆိုလို့ရှိရင်တော့ table လေးတစ်ခုဆွဲပါမယ်ဆွဲမယ်ဆိုလို့ရှိရင် insert ထဲကိုဝင်လိုက်မယ်ဝင်ပြီးတော့ရှိရင် table နေရာမှာမျိုးဆွဲလိုက်ပါမယ်ဆွဲပြီးတော့ရှိရင်ဒီကောင်လေးကိုအရင်ဆုံးစာရေးပဲပေါ့နော်ဒီလိုချင်းတက်ပါလေးနဲ့ keyboard ပွားတက်ကီးလေးနဲ့ခုံပါမယ်ဒါကြောင့်တက်ပါလေးနဲ့ခုံပြီးစာရေးရပါတော့ဒီဟာလေးကိုပြန်ပြီးနောက်ပြန်ဆုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီညာလေးကလာပြီးတော့ဆုပ်ပြီးလို့ရတယ်လို့ keyboard ပွားဆိုလို့ရှိရင်တော့ control Z နဲ့လည်းပြန်ဆုပ်ပြီးလို့ရပါတယ် control Z ပြန်ဆုပ်လိုက်မယ်ဆုပ်ပြီးတော့ရှိရင်ဒီတိုင်းလေးပဲစာမရေးပဲနဲ့တက်ပါလေးနဲ့ပဲခုံပါမယ်ခုံလို့ရှိရင်အောက်ဆုံးနားလေးရောက်လာလို့ရှိရင်ဒီမှာတစ်ခုချင်းစီဇယားခွက်လေးလိုက်တို့ပြီးတော့မှာဖြစ်ပါတယ်ဒီလိုဒီဇယားခွက်လို့ပြန်ပြီးဆွဲထုတ်ချင်တယ်ဆိုရင်ဒီလိုမျိုးမြားပုံစံလေးပြပါတယ်ဒီကောင်လေးလိုမျိုးဆွဲပေးလိုက်ပါနောက်တစ်ခုဒီအလဲနေရပါပဲဇယားခွက်ထပ်တိုးချင်တယ်ဆိုလို့ရှိရင်ဒီမှာအပေါင်းလက္ခဏာလို့အဝိုင်းလေးပုံစံပြပါတယ်ဒီကောင်လေးနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်ဒီမှာဇယားခွက်တွေတစ်ခုပြီးတစ်ခုတိုးလာပဲဖြစ်ပါတယ်နောက်ပြန်ဆုပ်လိုက်မယ် control Z နဲ့နောက်ပြန်ဆုပ်ဆုပ်ပြီးတော့လို့ရှိရင်တော့ဒီနေရာလေးမှာဒီပုံစံမျိုးဆွဲလို့ရတယ်လို့ insert ထဲကနေပြီးတော့ draw table နဲ့ဆွဲကြည့်ပါမယ် draw table ယူလိုက်မယ်ယူပြီးတော့ရှိရင်နေရာလေးရနေပြီးတော့ကလေးလေးချပြီးဆွဲကြည့်လိုက်ပါကလေးချဒါကြောင့် draw table နဲ့ table ဇယားလေးဆွဲတာပဲဖြစ်ပါတယ်ဒီကောင်အလဲကနေပြီးတော့ဒီမျိုးဖြတ်ထုတ်ချင်တယ်ပေါ့နော်control Z နဲ့နောက်ပြန်ဆုပ်လိုက်မယ်နောက်ပြန်ဆုပ်ပြီးတော့အလဲကနေပြီးတော့3ခုစီခွဲထုတ်မယ်ဆိုလို့ရှိရင်တော့၄အောက်ထဲမှာရှိရဲ split table ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်ပါနှိပ်ပြလိုက်လို့ရှိရင်ခုနကလေးချထားတဲ့နေရာလေးမှာဒီမှာခွဲပေးတော့ရပဲဖြစ်ပါတယ်နောက်တစ်ခုအလဲတက်ကနေခွဲချင်တယ်ဆိုလို့ရှိရင်ဒီနေရာလေးမှာကလေးချထားပြီးတော့၄အောက်ထဲမှာဝင်ပြီးတော့ split table နှိပ်ပြလိုက်ပါဒီမှာကလေးချပြီးတော့ select မှတ်ထားတဲ့နေရာကိုပဲသူက split table လေးလောက်ထားရပဲဖြစ်ပါတယ် control Z နဲ့နောက်ပြန်ဆုပ်လိုက်ပါမယ်ဆုပ်ပြီးတော့ရှိရင်တော့ဒီနေရာလေးမှာဒီကောင်လေးကိုပဲဒီဟာလေးတွေကိုမြင်းကြောင်းလေးကိုဖျက်ချင်တယ်ဆိုလို့ရှိရင်တော့၄အောက်ထဲကနေပြီးတော့ eraser နဲ့လိုက်ပြီးဖျက်ပေးလိုက်ပါ eraser လေးယူလိုက်မယ်ယူပြီးတော့ရှိရင်နေရာလေးမှာလိုက်ဖြတ်ပေးလိုက်ပါဒါကြောင့် eraser လေးနဲ့လိုက်ပြီးတော့ဖြတ်ပေးရပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျတော့ဒီနေရာလေးမှာinsert ထဲကနေပြီးတော့ပေါ့နော်insert table ဆွဲနေရာလေးမှာလည်းသူပဲဇယားလေးဆွဲလို့ရပါတယ်ဒီနေရာလေးမှာ column ကဘယ်နှခုယူမယ် column က2ယူလိုက်မယ်ယူပြီးတော့ချင်း number of row မှာကြတော့5လိုက်ပါမယ်5ယူပြီးတော့ auto fit to window ကိုနေရာလေးမှာအမှတ်ချထားပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်ဒီနေရာလေးမှာခုနကောင်လေးနည်းနည်းချက်ပေးလိုက်မယ်ချက်ပေးလိုက်လို့ရှိရင်တော့ခုန insert table ကနေဆွဲလိုက်တဲ့နေရာကဒီနေရာလေးမှာဇယားခွက်လေးဝင်သွားရပါဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဆွဲကြည့်ပါမယ် control Z လေးနဲ့နောက်ပြန်ဆုပ်ပေးလိုက်ပါဒီကောင်လေးကို select မှတ်
select မှတ်ပြီးတော့ပြုတ်ပွား delete လေးနဲ့ဖြတ်ပြလိုက်ပါဖြတ်ပြီးတော့ရှင်ဒီမှာ insert ထဲကနေပြီးတော့ table ဆိုပြီးတော့ insert table နေရာမှာယူပြီးတော့နေရာလေးမှာခုနလိုပဲတူးထားလိုက်မယ် row ကိုကြတော့5ထားလိုက်ပါမယ် okay ကိုနှိပ်ပြလိုက်ပါလို့ဆိုလို့ရှိရင် column က2 row ကကြတော့5ဆိုပြီးတော့ဒီမှာရေးထားတဲ့အတွက်မိမိရေးတဲ့နေရာကဒီနေရာလေးမှာဇယားကွက်လေးဆွဲပြီးတော့ရမယ်ဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဒီမှာစာရေးလိုက်မယ်1ရေးမယ်ပြီးတော့ရှင်တက်ပါလေးနဲ့ခုံ3 4 5ဆိုရေးပြလိုက်ပါမယ်ပြီးတော့ဒီနေရာလေးကိုပြန်လာပြီးတော့ဒီနေရာမှာစာရေးမယ်ပေါ့နော် home bar လေးကိုလာ home ကိုလာပြီးတော့စာရေးလိုက်ပါမယ်sorry ဆိုရေးပါလေးနဲ့ချထားပြပါဒီဆိုရေးလိုက်မယ်ပြီးတော့ရှင်ဒီကောင်လေးကိုပေါ့နော်ဒီဇယားခွက်လေးပဲဖြောက်ချင်တယ်စာလေးတွေကိုကြံချင်တယ်ဆိုလို့ရှိရင်၄ယောက်ထဲဝင်လိုက်ပါဝင်ပြီးတော့ရှင်ဒီနေရာလေးမှာ combat to tab ကိုနှိပ်ပြလိုက်ပါပြီးတော့ရှင် tab ဆိုတဲ့နေရာလေးကိုအမှန်ကြီးပြထားမယ်ပြီးတော့ရှင် okay ကိုနှိပ်ပြလိုက်ပါနှိပ်ပြလိုက်ဆိုလို့ရှိရင်တော့ဒီမှာစာတွေပဲကြံခဲ့ပြီးတော့ဇယားခွက်လေးကပျောက်သွားတာပဲဖြစ်ပါတယ်ဒါကတော့ combat to tab လေးကိုပြတ်ပြီးတော့ဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြတော့ဒီကောင်လေးကို control Z နဲ့နှိပ်ပြဆက်လိုက်ပါမယ်ဆက်ပြီးတော့ရှင်ဒီနေရာလေးမှာပေါ့နော် insert ထဲဝင်မယ်ဝင်ပြီးတော့ရှင် table ထဲမှာရှိရဲ quick table ဆိုတဲ့နေရာလေးမှာဒီနေရာလေးမှာလည်းမိမိကြိုက်တဲ့ပုံစံမျိုးဇယားကွက်လေးလိုက်ဆွဲပြီးလို့ရပါတယ်ဒါကြောင့်ပြက်ကနေလေးဆွဲတဲ့အခါမှာအသုံးပြုပါတယ်ဒီဟာတစ်ခုနှိပ်ပြလိုက်မယ်ဒီမှာနေရာလေးရလာပြီဖြစ်ပါတယ်ဒီကောင်လေးကိုကာလာပြောင်းချင်တယ်ဆိုလို့ရှိရင်လည်း select မှတ်ပြီးတော့ကာလာပြောင်းလို့ရပါတယ်ဒီနေရာမှာကာလာပြောင်းကြည့်လိုက်ပါဒါကြတော့ insert ထဲမှာရှိရဲ table ထဲကနေပြီးတော့ quick table လေးနဲ့ဆွဲသွားတာပဲဖြစ်ပါတယ်ဒါဆိုရင်ဒါကြောင့် table ဇယားကွက်လေးဆွဲတဲ့နည်းလေးပဲဖြစ်ပါတယ်ဒီ table ဇယားကွက်လေးဆွဲတဲ့နည်းလေးကိုနားလည်မယ်လို့ထင်ပါတယ်နော်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်သွားပါအောင်နော်ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်